CloudStarter-MM Channel ရနေ့ပြန်လည်ကြိုဆိုပါရစေ။အဲဒီနေ့ပြောပြမယ့်အကြောင်းအရာကတော့ဒီ Cloud Community ဆိုတာဘာလဲဆိုတာရှင်းပြပေးမှာဖြစ်ပါတယ်။ဒီ Cloud Community ကိုကျွန်တော်တို့မြန်မာလိုအရေးရှင်းဆုံးအဲအဓိပ္ပာယ်ပြန်ရမယ်ဆိုလို့ရှင်ကျွန်တော်တို့ဒီ resources တွေကို resources တွေဆိုတာက compute ရှိမယ် storage ရှိမယ် networking ရှိမယ် database ရှိမယ် security နဲ့ဆိုင်တဲ့ services တွေရှိမယ်ပေါ့နော်။ဒီသူတို့ကိုကျွန်တော်တို့က internet ရှိအောင်နဲ့နေရာမရွေးအခြေမရွေးလမ်းယူအသုံးပြုလို့ရတာကိုကျွန်တော်တို့ဒီ cloud computing လို့အလွယ်ဆုံးပြောလို့ရပါတယ်။ဒီ cloud computing model အနေနဲ့ infrastructure as a service IaaS platform as a service PaaS ဒီ software as a service SaaS ဆိုပြီးအသုံးပြုပိုင်းခြားထားပါတယ်။ဒီ cloud computing model ဖြစ်တဲ့ဒီ infrastructure as a service platform as a service software as a service ဒီ on premise လို့ရဒီ quantity လေးကိုတစ်ချက်ရှင်းပြပေးမှာဖြစ်ပါတယ်။ ဒီမှာဆိုကျွန်တော်အကြောင်းနှစ်ယောက်ရှိရေပေါ့နော်။ဒီမှာပထမယောက်အနေနဲ့ကျွန်တော်အပြာနုယောက်လေးဆိုရင်ကျွန်တော်ကယူမန်နေယူဇာနေနဲ့အသုံးပြုမဲ့ယူဇာကိုယ်တိုင်ကမန်နေဂျ်လုပ်ရမယ့်အပိုင်းရယ်အဲဒုတိယတစ်ပိုင်းအနေနဲ့ဒီလေးမောင်ယောက်လေးကတော့ကျွန်တော်ကဒီအာသာမန်နေဂျ်ပေါ့နော်ဒီပြောချင်တာကကျွန်တော်တို့ကအသုံးပြုမဲ့ cloud service provider တွေကဟို မြန်မာမှာဟိုမရင်းနှီးသေးတဲ့သူတွေဆိုလဲကျွန်တော်တစ်ချက်ပြန်ပြီးတော့ဟိုရှင်းပြပေးခြင်းပါတယ်။ဒီ on-premise လို့ပြောလိုက်ပြီဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကဥမာကိုယ်မှာ Middleware, runtime, data, application, whatnot. The network module, below device module, below technology, the server module, server below module, virtualization, virtualization, Hyper-V, KVM, OS module, the Windows, Linux, အဲဒီလိုမျိုးရစကျွန်တော်ကအကုန်စဉ်းစားရမယ်ပေါ့နော်။ဟုတ်ပြီဒါတော့ကျွန်တော်ဒီကိုပိုင်ဒေတာစင်တာအွန်ပရီမိုင်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်အားလုံးကကိုယ့်ကိုမန်နေဂျ်လုပ်ပေးရမယ်။အားလုံးကတစ်ခုဖြစ်တယ်ဆိုတော့အားလုံးကဖြစ်တဲ့ဟာကိုကျွန်တော်ကိုယ်မှာ အဲဒီလေးဟုကိုကျွန်တော်အနေနဲ့ကိုယ်တိုင်မန်နေဂျ်လုပ်ဆရာမလို့ကိုကအသုံးပြုတဲ့ cloud service provider ကနေပြီးတော့ဟိုမန်နေဂျ်လုပ်ပြီးတော့မှာဖြစ်ပါတယ်။ကျွန်တော်အနေနဲ့ဘယ်ဆက်ပြီးတော့ဟိုမန်နေဂျ်လုပ်ရမလဲဆိုလို့ရှိရင်ပေါ့နော်ယူဇာအနေနဲ့ကဒီ OS level operating system level ရဆက်ပြီးကျွန်တော်အနေနဲ့ဟို manage လုပ်ရမှာဖြစ်ပါတယ်။ကျွန်တော်တို့ကဒီ OS ကဘာသုံးပါလဲပေါ့နော်။ဘာပြောလို့လဲဆိုတော
the platform the service bono platform the service way the infrastructure the service ne dika kwa cha wa solution to know in the runtime the bono network storage server virtualization operating system middleware runtime that you go oh cloud service provider ne ko lo manage lo pi ta ma phit ba le to know in ne ga the application data layer be oh go and manage lo user ne manage lo ba bono di u pyo chin ne de be ga chano lo ga ဥပမာတစ်ခုအနေနဲ့ကျွန်တော်ကဒီ e-commerce website တကို develop လုပ်မယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီ website ကို develop လုပ်တဲ့ အချိန်ကြာလို့ရှိရင်ဘယ် programming language သုံးမှာလဲကျွန်တော် python သုံးမှာလားအဲ java သုံးမှာလား php သုံးမှာလားဒါမှမဟုတ် node.js သုံးမှာလားအဲဒီကောင်းလေးကိုပဲကျွန်တော်ကဟိုစဉ်းစားပြီးတို့ code coding ကို develop လုပ်ရုံပဲပေါ့နော်ဒီနေ့အောက်က network the server the virtualization the operating system ကို node ကို the cloud service provider ဘက်ကနေကို manage လုပ်ပေးသွားမယ်တကို error တလို့ရှိရင်ကျွန်တော်အနေနဲ့ ဘာမှစိတ်ပူစရာမလိုဘူးပေါ့နော်တကူဆာဗာပြတ်သွားပြီးဖြစ်အဲဆွစ်ဒေါင်းသွားပြီးဖြစ်ဒီလိုပြဿနာမျိုးရှိခဲ့လို့ရှိရင်တော့ကျွန်တော်အနေနဲ့ကဘာမှစိတ်ပူစရာမလိုဘူးโอเคဒီ platform နဲ့ service က Amazon Web Services မျိုးရှိတယ်ပြီးတော့Elastic Beanstalk တော့ကိုနေနေကျွန်တော်တို့ဒီ SAP Cloud ပေါ့နော်ဒါရကျွန်တော် platform နဲ့ service အနေနဲ့ပါဒီ platform နဲ့ service ကိုဘယ်လိုမျိုးတွေအသုံးပြုကြလဲပေါ့နော်ဥပမာအနေနဲ့ deploy ပါရေးပေါ့နော်ဒီ deploy ပါရေးကြတော့တို့အနေနဲ့က
ဟို coding ဘိုင်းကို deploy လုပ်တယ်။ဒီဥမာသူကဒီ node နဲ့ဆိုင်တဲ့ဟို knowledge မျိုးသိမရှိဘူး။ဥမာ server နဲ့ server administration ဘိုင်းနဲ့ပတ်သက်တဲ့ knowledge မျိုးသိမရှိရခြင်းကြောင့်ရှိတခုခုဟိုကိုကအကုန်လုံးက manage လုပ်နေရအောင်ရှင်ဒါအဆင်မပြေဘူးပေါ့နော်။ Okay ဒီ PS လိုမျိုး service မျိုးတောင်းလိုက်ပြီဆိုတော့ ਨੇ သူတို့အနေနဲ့ကဒီကိုယ့်ရဲ့ဒီဟိုကို deploy လုပ်နေတဲ့ဟို service ကိုပဲပို့ပြီးတော့ဟို IO focus ထားပြီးဟိုပို့ပြီး innovation ဖြစ်အောင်ဟိုပို့လုပ်နိုင်မယ်ပေါ့နော် channel ဘိုင်းတွေကိုကိုလက်ရှိကိုသုံးတဲ့ဒီ cloud service provider ဘက်ကနေပြီးတော့အလုံးကိုဟို manage လုပ်ပြီးသွားမှာဖြစ်ပါတယ် okay ဒီနောက်ဆုံးအနေနဲ့ software the service ဒီ software the service ကတော့အလုံးရှင်းပါတယ်ကျွန်တော်တို့အနေနဲ့ဟို network storage server virtualization os middleware runtime data replication ဒီ layer ကိုကျွန်တော်အနေနဲ့user အနေနဲ့ manage လုပ်စရာမလိုတော့အားလုံးကိုဒီ cloud service ကိုတုံးပြတဲ့ဟို service vendor ဖြစ်ဖြစ်ဒါမှမဟုတ် cloud service provider ဖြစ်ဖြစ်သူကအားလုံးကို manage လုပ်ပေးသွားဖြစ်ပါတယ်သူကဘယ်လိုမျိုးဟာမျိုးကိုပြောရလဲဆိုလို့ရှိရင်ပေါ့နော်ဥမာကျွန်တော်တို့လက်ရှိလက်အတော့နေ့တိုင်းလက်အုံပြနေတယ်လူတွေလက်နေ့တိုင်းအုံပြနေတယ်အဲ service ဟို service တစ်ခုပြီး gmail ပေါ့နော်အဲ gmail ဆိုရင်ကျွန်တော်တို့က gmail စသုံးဖို့ gmail စသုံးဖို့ကျွန်တော်ဘာလုပ်ရလဲဆိုတော့ကျွန်တော်အနေနဲ့ဟို username password လို့ရမှာ account လို့ရကျွန်တော်အနေနဲ့ account create လုပ်ပြီးဆိုတော့ကျွန်တော် gmail ကိုစပြီးသုံးလို့ရပါတယ် gmail စတော့အတွက်ကျွန်တော်အနေနဲ့ network နဲ့ပတ်သက်တဲ့ဟို knowledge တရှိစရာမလို့ဒီ storage နဲ့ပတ်သက်တဲ့ knowledge တရှိစရာမလို့ virtualization server operating system ဒါတွေနဲ့ပတ်သက်ရကျွန်တော်အနေနဲ့ဘာမှသိစရာလည်းမလိုဘူးပေါ့သိဖို့လည်းမလိုဘူးကျွန်တော်ကဒီ gmail ကိုဘယ်လိုသုံးရမလဲ account gmail account ရှိပြီဆိုတော့ကျွန်တော်အနေနဲ့ email စပို့လို့ရတယ် email တချို့အဲတခြားသူတွေပြန်ပို့တာကိုကျွန်တော်ပြန်လည်ခံလို့ရတယ်ဒါကကျွန်တော် software the service okay လက်ရှိ software the service ကလက်ရှိဘာဆိုဘယ်လိုမျိုး service မျိုးတွေရှိလဲဆိုရင်ခုနပြောတဲ့ gmail ပေါ့နော် google workplace gmail အဲကျွန်တော်တို့နောက်ပါရှိမလဲဆိုရင်ကျွန်တော် sap cloud ရှိမယ်ပြီးတော့ dropbox အဲဒါလည်းကျွန်တော်ကဒီ software the service အမျိုးအစားလေးဖြစ်ပါတယ် okay ဒီ cloud deployment model နေနေပေါ့နော်ဟိုလက်ရှိမှာ၄မျိုးပေါ့နော်public cloud ရှိမယ် hybrid cloud ရှိမယ် on premise ရှိမယ် multi cloud ရှိမယ်ပေါ့နော်ဒီတော့ public cloud နဲ့ on premise ကတော့ဟိုရှိမယ်ထင်ပါတယ်ဒီ public cloud ဆိုတာကဒီကျွန်တော်တို့ဒီ third party provider ပေါ့နော်ပြောချင်တာက cloud service provider တွေကအနေနဲ့ဒီသူတို့ရဲ့ဒီ resources တွေကို internet ရှိုံနဲ့ကလမ်းပြီးအသုံးပြုနိုင်တာလမ်းပြီးကျွန်တော်ငှားရမ်းပြီးအသုံးပြုနိုင်တယ်အသုံးပြုနိုင်အောင်ကျွန်တော် service ပေးထားတဲ့အားတွေပေါ့နော်လာကျွန်တော်အနေနဲ့ဟို public cloud ပေါ့နော်ဒီ hybrid cloud ကတော့ဒီ hybrid cloud မှာပြောကြည့်မှာကျွန်တော် on premise ပေါ့နော်ဒီ on premise ကလည်းကျွန်တော်ရှင်းမှာ on premise ကလည်းကျွန်တော်အနေနဲ့ကအဲကိုယ့်မှာ company တခုရှိရပေါ့နော်ကိုယ့် company မှာအဲကိုက data center တခုရှိရကိုယ့်ရဲ့ own data center ဒါဆိုကျွန်တော်ကဒီ on premise နေနဲ့အမှတော့အဲကိုကဟို manage လုပ်တယ်ကိုကဟို maintenance လုပ်တယ်ဒါတွေအကုန်လုံးကဒီ on premise ကဒီ optimize မှာကျွန်တော် optimize ကကျွန်တော်တို့ပြောပြရမယ်အဲ optimize ပေါ်မှာကျွန်တော်လောရတဲ့ဟာတွေပေါ့နော် okay hybrid cloud hybrid cloud ကကျွန်တော်မဒီ optimize နဲ့ဒီ public cloud ကိုကျွန်တော်တို့အနေနဲ့ဟို pair သုံးတာပေါ့နော်ပြောရရှင်နဲ့ကျွန်တော်တို့ mix သုံးတဲ့ pair သုံးတဲ့ဟာကိုကျွန်တော် hybrid cloud လို့ခေါ်တယ်ဥပမာအနေနဲ့ဘယ်လိုပြောရမလဲဆိုလို့ရှိရင်ကျွန်တော်တို့ကိုပေါ့နော်ကျွန်တော်ရဲ့ company မှာပေါ့နော်ကျွန်တော်ကလည်းfinance လို့မျိုးကျွန်တော်ရဲ့ company မှာဥပမာကျွန်တော်customer နဲ့ပတ်သက်တဲ့ information တွေရှိတယ်ဒီမှာ finance data တွေရှိမယ်ဒါတွေကိုကျွန်တော် public cloud ပေါ်လည်းမတင်ကြည့်ဘူးပေါ့နော်မတင်ချင်ရင်ကျွန်တော်တို့ကဒီ on premise ပေါ်မှာ database နေရာကို on premise ပေါ်မှာထားပြီးသုံးတယ်ဒါပေမဲ့ဒီ application နေရာပေါ့နော်ဒီမှာ finance ဆိုတဲ့ finance နဲ့ပတ်သက်တဲ့ software ရှိမယ် software အဲ့ဒီ application နေရာကိုကျွန်တော်အနေနဲ့ public cloud ပေါ်မှာတင်သုံးတယ်ဒါဆိုရင်ကျွန်တော်ကဒီ hybrid cloud ပေါ်လည်းပေါ့နော် okay ဒီ multi cloud ဒီ multi cloud ကြတော့ကျွန်တော်ဟိုဒါလက်ရှိနောက်ပိုင်းမှာလည်းဟိုအသုံးများလာတဲ့ဟို model တခု model တမျိုးဖြစ်တယ်ပေါ့နော်အဲတချို့ company ဆိုရင်သူတို့ရဲ့ပေးထားတဲ့ service ကတော့ sensitive ဖြစ်တယ် data တွေရဲ့ data sensitive ဖြစ်တယ်ပေါ့နော်သူတို့အနေနဲ့လုံးဝ service ကလည်း local တွေမဟုတ် globally သွားနေတဲ့ဟော company မျိုးဆိုရင်သူတို့ကလုံးဝ downtime ရှိလို့မရအောင်အဲ downtime ရှိလို့မရတဲ့အတွက်ဥပမာကျွန်တော်ကသူတို့ရဲ့ service ကိုအခုကလက်ရှိ AWS ပေါ်မှာအသုံးပြုနေတယ်သူက AWS ကြီး down လို့ရှိရင်ဘယ်လိုလုပ်မလဲပေါ့နော်အဲဆိုရင်ကြောက်သူတို့က AWS ကို Azure ကိုသုံးတယ်it was down one ရှင်လောက်သူအစူရပေါ်ကနေပြီးတော့သူတို့ထပ်ပြီးတော့ဟို carry service traffic ကို carry လုပ်နေရတဲ့အတွက်သူတို့ရဲ့ service ကဟိုမ down ပါဘူးပေါ့နော် okay ဒီ
ဟုတ်ကဲ့ကျွန်တော်ကဒီ magic quadrant အရာပေါ့နော်အဲ IIS infrastructure as a service က 2021 magic quadrant အရာဒီ it was ကတော့ market leader အနေနဲ့ညက်တည်နေရပေါ့နော်သူညက်တည်နေရဆိုတော့ဆယ်စုနှစ်တူတူကိုရှိနေပါပြီဒီ platform နဲ့ service မှာဆိုလဲဒီအစူရာတော့ဟိုအားသာညက်တည်ရှိရပေါ့နော်โอเคကျွန်တော်ကဒီအစားအဝေးကိုစောက်ပြီးသွားပြီအစားအဝေးစောက်ပြီးသွားဆိုတော့ပြီးသွားပြီဒါမဟုတ်သေးဘူးကျွန်တော်ထဲထဲမှာဒီ
ဘာလို့ဆိုတော့ကျွန်တော်ဒီလိုမျိုး invest ဟိုကြိုပြီးတော့မစဉ်းစားတော့ဆိုလဲဥပမာကိုအားကကိုကဟို data center တစ်ခုဆောက်လိုက်ပါလက်ရှိမှာအသုံးပြုနေရအယောက်တစ်ထောင်ရှိတော့အယောက်တစ်ထောင်စာပဲအယောက်တစ်ထောင်စာအတွက်ပဲကျွန်တော်ကဆောက်တယ်ဆိုတော့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ကိုကကိုဟာကအောင်မြင်လာတယ်အယောက်သိန်းကို website ကိုအယောက်သိန်းဝင်ကြည့်ရဆိုလို့ရှိရင် capacity ကလည်းဟိုမနိုင်တော့အယောက်ရှိ server ပဲ down ဝါတာ website down ဝါတာဖြစ်တယ်ပေါ့ဟို down ဝါရဆိုရင်ကျွန်တော်အနေနဲ့ချစ်ချင်းဟို server အသေးတစ်လုံးထပ်ထည့်မယ်ဆိုလေကျွန်တော်တို့မှာကဒီအရန်နေနဲ့ဝတ်ထားတဲ့ဟာရှိတမျိုးပါမရှိဘူးဆိုကျွန်တော်အနေနဲ့ဒီ procurement တိုင်းနေလိုလာပြီ။ဟိုမှာကျွန်တော် server တစ်လုံးမှာမယ်။မှာမယ်ဆိုကျွန်တော်ကချစ်ချင်းမှချစ်ချင်းရတာမဟုတ်ဘူးเนาะဒီလိုမျိုးအနည်းဆုံးဟို45ရက်စောင့်ရပါဘူးเนาะအခုလိုမျိုး color မျိုးမှာဆိုရင်ကျွန်တော်အနေနဲ့ကဟိုငွေလက်ချေရခက်ခဲရှိတယ်ပြီးတော့ဒေယူပို့ဆောင်ရမှာခက်ခဲရှိတယ်ဒီလိုပို့ချနိုင်တယ်ပေါ့ဒီလိုမျိုးခက်ခဲရှိတာနိုင်တယ်ပေါ့เนาะ Okay ဒီနောက်တစ်ခုအနေနဲ့ကဥမာကျွန်တော်တို့ကွာပေါ့နော်ကိုယ့်ရဲ့ business ကို expand လုပ်ချင်လာတယ်ဥပမာကျွန်တော်တို့ business က local မှာဒါအောင်မြင်တယ်အောင်မြင်တော့ကျွန်တော်တို့ကဒီကောင်ကိုမ e-commerce ကအောင်မြင်လာတယ်ပေါ့နော်အောင်မြင်တော့ကျွန်တော်တို့က okay ကျွန်တော် south asia မှာရှိတဲ့နိုင်ငံဥပမာ singapore thailand or philippines indonesia ကိုကျွန်တော်ချဲ့မယ်လို့စဉ်းစားရပေါ့နော်ချဲ့မယ်စဉ်းစားရချင်ကြရင်ကိုကဥပမာ singapore စချဲ့မယ်ဆို singapore မှာကျွန်တော် data center တစ်ခုထပ်ဆောင်ပါလားပေါ့ဒါစဉ်းစားစီရပါပေါ့နော်ထပ်ဆောင်မှာဆိုကျွန်တော်တို့အနေနဲ့ကဒီ data center ဒီဟိုဥပမာဒါရှိမှာဆောက်ထားဒီဇာတ်လမ်းလိုက်ကျွန်တော်အနေနဲ့ investment တွေထပ်လုပ်ရမယ်ပေါ့နော်။ Okay ။အော်ဒီ investment မလုပ်ချင်ဘူး။မလုပ်ချင်ဆိုကျွန်တော်ကအဲ Singapore user တွေကိုကျွန်တော်ကဒီမှာရန်ကုန်ပေါ့နော်။ရန်ကုန်မှာရှိတဲ့ data center လမ်းမြေ access လုပ်ခိုင်းပါလား။ဒါဆိုရင်ကဟို latency ဆိုတဲ့ပြဿနာမျိုးကြီးရှိလာနိုင်တယ်ပေါ့နော်။ဟိုရန်ကုန်က user ကရန်ကုန်က data center ကိုလမ်းမြေ access လုပ်တာကတိတ်ပြီး latency တွေပါရရ customer experience ကမတည်တာပေမဲ့ဒီ Singapore မှာရှိတဲ့ user တွေကရန်ကုန်မှာရှိတဲ့ data center ကိုလမ်းမြေ access လုပ်မယ်ဆိုလို့ရှိရင်user experience ကတော့ဒီရန်ကုန်မှာရှိတဲ့ user တော့ experience ကောင်းမှာမဟုတ်ဘူးပေါ့နော်။ကျတော့ limited geographic region တွေပါ။အဲဒီလိုမျိုးအားနည်းချက်လေးရှိရပေါ့နော်။ Okay ကျွန်တော်တို့ကအဲ့ဆိုရင်ဟို cloud ကိုသုံးမယ်ဆိုရင်ဘယ်လိုမျိုးအားသာချက်မျိုးတွေရှိလဲပေါ့နော်။ကျွန်တော် cloud မှာကအဲကျွန်တော်ခုနပြောသလိုပေါ့နော်။ကျွန်တော် firstly initial investment အကြီးမလို့ပေါ့နော်။ကျွန်တော်မှာကျွန်တော်ကပြောချင်တာက cloud ဆိုတာကကျွန်တော်တို့ကတခြားဒီ service provider ရဲ့ resource ကိုငှားရဲပြီးသုံးပြရမှာနော်ဒီ cloud ကအဓိကသူ့ရဲ့ဒီ payment model ကလည်းကျွန်တော်ကဒီ PSU ကို model ပေါ့နော်ကိုသုံးရင်သုံးတလောက်ပဲပေးရမယ်မသုံးလို့ကိုပိတ်ထားဆိုရင်ဒီဘက်ကိုကျွန်တော်ကပေးစီရမလို့ဥပမာကျွန်တော်ခုနပြောချင်လို့ e-commerce website ကျွန်တော်ကုမ္ပဏီရဲ့ e-commerce website ပေါ့နော်ကျွန်တော်က okay on premise data center တခုမစောက်ဘူးပေါ့နော်ကျွန်တော် cloud မှာစပြီးသုံးမယ်ဆိုလို့ရှိရင်ကျွန်တော် okay develop လုပ်လိုက်တယ်ကျွန်တော်ရဲ့စပြီးဟို website ကို launch လုပ်တဲ့ချိန်မှာတုံးတဲ့ user က100ပဲရှိရပါတော့။ Okay 100ဆိုကျွန်တော် 100 သားနဲ့ညီများတဲ့ capacity ကိုကျွန်တော်ကဟိုသုံးမယ်ပေါ့နော်။နောက်ရှိမှာတစ်လမှာ100ကြာရည်လဲကြာမယ်200ကြာရည်လဲကြာမယ်300ကြာရည်လဲကြာမယ်ပေါ့နော်။ Okay နောက်ပိုင်းမှာကိုယ့်ရဲ့ဒီဟာကအဲ e-commerce website ကအောင်မြင်လာတယ်။ဒီအောင်မြင်လာတော့ကျွန်တော်အနေနဲ့ထပ်ပြီးတော့ဟိုထပ် capacity ကိုထပ်ပြီးတော့လဲ scale up လုပ်လို့ရတယ် scale down လုပ်လို့ရတယ်ပေါ့နော်။ဒါဒီ cloud ကဒီအားသာချက်တစ်ခုအနေနဲ့ပေါ့နော်။Okay နောက်တစ်ခုနေကျွန်တော်တို့အနေနဲ့ဟိုမှာပြောသလိုပေါ့နော်ဟိုတားကြီးများလာတော့ကျွန်တော်ကဟို capacity ကလိုအပ်လာပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ cloud မှာကအလွယ်တကူ scale up scale down လုပ်လို့ရတယ်ဒီလုပ်တာလည်းကျွန်တော်တို့အနေနဲ့ကဟို minute ပိုင်းတွေလုပ်လို့ရတယ်ကျွန်တော်အနေနဲ့ဒီ server တွေထပ်ဝယ်ဖို့ procurement တိုင်းနေဒီဟိုကျွန်တော်တို့ဒီ system administration လုပ်မဲ့ system administrator တွေ network administrator တွေဒီလိုမျိုးတွေပေါ့နော်ကျွန်တော်ဒီကောင်တွေသူတို့ကိုဟို server တွေကို configuration ပြန်လုပ်အောင်မယ်ဒီလိုမျိုးတွေအတွက်ကျွန်တော်အချိန်တွေအများကြီးတက်တာပါမယ်ကျွန်တော်ကအဓိကကျွန်တော်တို့ရဲ့ဒီဟို service ကျွန်တော်တို့ရဲ့ business ကိုပို့ပြီး innovation ဟို pop of ကျွန်တော်ကဟို pop ပြီး focus ထားမယ် pop ပြီး focus ထားလာနိုင်တယ်ပေါ့နော်ကျွန်တော်အနေနဲ့ဟာ server ပြတ်သွားမယ် server လည်းပြတ်သွားမှလည်းစိုးရင်ပြမလို့ဒီ network device တွေ down ဝင်မှလည်းစိတ်ဝင်စိတ်ပူစရာမလို့ကျွန်တော်နိုင်ငံမှာဆိုရင်ဥမာကုဒေတာစနာကြီးမိပြွားရဘယ်လိုလုပ်မလဲဥမာဒီလိုမျိုးပေါ့နော်တွေးစရာကြီးရှိတာကျွန်တော် cloud သုံးမှာဆိုရင်ဒီလိုမျိုးတွေကဟိုကုတွက်ကစဉ်းစားစရာမလို့ဒါအကုန်လုံးကိုကျွန်တော်ကဒီ cloud service provider ဘက်ကနေလည်းအကုန်လုံးဟို manage လုပ်ပေးသွားမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဟို speed agility ပေါ့နော်နောက်ပြောသလိုမျိုးကျွန်တော်တို့ကဒီ cloud ပါကကျွန်တော်တို့ကသူအဓိကကဒီကျွန်တော်တို့ကဒီ scale up scale down ပေါ့နော်ဥမာကျွန်တော်တို့အနေနဲ့ဒီ capacity တခုဟိုမလုံလောက်တော့ဘူးဆိုလို့ရှိရင်ကျွန်တော်အနေနဲ့အလွယ်တကူ scale up လုပ်မယ် scale down လုပ်မယ်နောက်ခုအနေနဲ့ဥပမာကျွန်တော်ကကိုယ့်ရဲ့ဒီ business ကိုပေါ့နော်ဥပမာကိုကမြန်မာနိုင်ငံမှာအောင်မြင်လာလို့ဥပမာ Singapore မှာထပ်ပြီးတော့ဟိုထပ်ပြီးတိုးချဲ့မယ်ဆိုလဲကျွန်တော်အနေနဲ့ Singapore data center တခုထပ်ဆောက်စရာမလို့
the cloud in maga 2 maga region ya it was maso 24 25 region 25 region or she ya mano ma single maso ya chana single region ma twa ywe pi lo ko ao di server dalon ko pyan mi single region ma ko ao di service ko pyan mi set up lo lai yo ba mano ya chin ne chana ma data center saung ma chain ni or where you are ma ha ri pyo initial investment ni ti yo chao a myai tat taw wa chana lo chin ne ma singapore ha ko ma ho bu indonesia so le indonesia ba no eh di lo mo chana ma lwe de ku mo ywe che ho low at de region ma chana lwe de ku twa pi yo minute by dui ma chana wa di service ko launch lo ya ba no di lo chana wa go global in minute da lo chana wa adika lo di on premise ne cloud ke ho kwa cha che le ko shin mya pi da phit ba le okay ku lo mo chain mi na thaw pi yo do a lo won jesus tin ba le